ပြီးတော့တင်ဆက်ပေးချင်တာကတော့ဒါကွေးရဲ့ပိုင်းခြေမှာအကုန်လုံးလည်းပဲသိကြမှာပါမနက်ကဆိုရင်မနေ့ကလေးကဒီသတင်းကိုတင်ဆက်ဖို့အတွက်လုပ်ခဲ့တယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ကြောင့်ဒါမှမနေ့တော့မတင်ဆက်ပေးခဲ့လိုက်ဘူးဒီကတော့ဒီရုရှားရဲ့တိုက်လေယာဉ်စစ်လေယာဉ်ပေါ့နော်စစ်လေယာဉ်ဆိုလို့ရှိရင်ဒါဆီးရီးယားနယ်စပ်မှာပေါ့နော်ပစ်ချခံခဲ့ရတဲ့ဟာပေါ့ဒီက
ที่เลที่เนี่ยบ่เนาะคงพี่ว่าล้มยาวเคเรเลมูชาวเฮวูตระกูที่ทูตะเพื่อรีปาวเนี่ยบ่เนาะเส้นในจากเคเรสี่เงินกูสองปีหน้ามาเลมูตู่เคเต็นนั่งเงี้ยสูบีอ่ะเรชาการีบีอ่ะตาเปียวสูบาร์เลยที่มาส่วนที่เรชาลีบ่ตาสูบีเช่นที่ตันนี่รู้บ่เนาะธุรกิจเวกันีบีอ่ะพิเคเคเรตเจ้ามูลูที่สุริสิริยาเนี่ยธุรกิจเนสเซ่บ่เนาะที่อันนี้บีอ่ะที่ชาวกิโลเมตรกาวีเรสี่ยาไปเนี่ยเทมาตาเปียจากเกล้าเลยเปียปาร์เล ครับบาร์เรโกดีรัสเซียเลยได้ใครขยันใจมาส่วนเลวุนอุลองอ่ะรอซีเรียในเงี้ยเนี่ยธุรกิจในเงี้ยเนี่ยจะมาเชื่อเพื่อทักดีบักตะบงเนี่ยบ่เนาะทักตะบงเนี่ยพี่แค่มุ่งจะตีส่งเกเรลุเลตียาเร่ดีรัสเซียเลยอ่ะธุรกิจภายในเทโกวิ่งเอาเกเรลุธุรกิจบักก้าพิอสูทาบิเมเล่รัสเซียบักก้ารอดีเลยอ่ะซีเรียบักเชื่อมาเปียตันเนี่ยจะพี่ชักแข่งเกียร์ลุเล่พิอทาบาร์เร่ เขาบอกเลยที่มาสูตรเชนกู้ส่วนเลยแบบดีรัสเซียเนี่ยบ่เนาะธุรกิจด้วยเสียงตาลีอาเซียงเลยแบบดาเต็มมาหมู่ดีชินเลยที่มาส่วนดีรัสเซียไต้หวันเนี่ยบ่เนาะSU24ที่พิชชาบีนักบ้านมาสูตรเชนดาเต็มมาหมู่ดีดาบูบิโอชิลาเกเรมันนี่มาสูตรเชนเลยแบบดีมันนี่มาพูดตรงนี้บ่เนาะที่มาสูตรเชนเลยแบบดีรัสเซียเบกะกาเวอุนจีเอตัวเบ่เนาะดีอุนจีทานายเอตัวตามาพบยาเจดียาส่วนดีเลนเดนตรงขึ้นเนี่ยบ่เนาะดีตรงจีกาเวสเนตดาริโอส่วน
Syria pe chen bo no di lata TRP ne ni ga di Russia che dai second khu ma da san ya twa me so pyo le be da tu ni ne pyo so tha le bo di ma tha me dong ni so lo shin le be S400 bo no di dong ji yo da tu ni ne cha tha me so pyo le be da pyo so tha ba le bo no hop ba le ko ဒီနေရာဆိုရင်လည်းတူရကီနယ်စပ်နဲ့လည်းမိုင်30အကွာမှာဖြစ်တယ်လို့ဝန်ကြီးဌာနရဲ့ Twitter အကောင့်မှာဖော်ပြထားရှိပါတယ်။ရုရှားနိုင်ငံသားရဲ့ဝန်ကြီးကလည်းရုရှား TV ရုပ်သံလိုင်းနဲ့ဒီပြုလုပ်ခဲ့တဲ့ interview အစီအစဉ်တစ်ခုမှာဆိုရင်လည်းအခုလိုမျိုးရုရှားလေယာဉ်ပစ်ချခံခဲ့ရတဲ့ကိစ္စကအလေးနက်တန်တရားရှိကြောင်းဒါကိုလည်းသူ့အနေနဲ့ပြောကြားထားတယ်။အခုလိုမျိုးလေယာဉ်ပစ်ချခံရတဲ့ကိစ္စနဲ့ပတ်သက်ပြီးရုရှားနဲ့တူရကီနှစ်နိုင်ငံဆက်ဆံရေးကိုလည်းထိခိုက်စေမှာဖြစ်တယ်လို့ Mr. Putin ကနေလည်းပြောကြားထားပါတယ်။ဟုတ်ပါတယ်ဒီလေရင်ပြစ်ချခံမှုပေါ့နော်ဒါရင်းနဲ့ပတ်သက်ပြီးတော့လည်းပဲသူတို့အနေနဲ့ဆက်လက်ပြီးတော့စုံစမ်းစစ်ဆေးမှုတွေကိုဆောင်ရွက်သွားမယ်ဆိုပြီးတော့လည်းပြောဆိုထားတယ်ကုလသမဂ္ဂအနေနဲ့ကလည်းပဲဒီဖြစ်ဖြစ်ပေါ့ဒီဟာဆိုလို့ရှိရင်လည်းပဲဒါရှုပ်ထွေးတဲ့စစ်ပွဲကိုဦးတည်စေနိုင်တယ်ဆိုပြီးတော့လည်းပဲဒီပေးမှုတွေပြောဆိုထားတယ်ဟုတ်တယ်နောက်တစ်ခုဆိုရင်ဒါမနေ့တော့ဆိုရင်လည်းပဲ NATO ပေါ့နော် NATO ဒီမာမိတ်ဖွဲ့စည်းဆိုလို့ရှိရင်သူတို့အနေနဲ့ဒါအစည်းအဝေးတွေပြုလုပ်ခဲ့တယ်ဒီမှာဆိုရင်တော့ဒီ NATO ရဲ့ပေါ့နော်ဒီထုတ်ပြန်ချက်ပေါ့ထုတ်ပြန်ချက်ရဆိုလို့ရှိရင်တော့သူတို့အနေနဲ့ကတော့ဒီ NATO အဖွဲ့အနေနဲ့ကတော့ဒီတူတကီဘက်ကနေပြီးရည်တည်သွားမယ်ဆိုပြီးတော့လည်းပြောဆိုထားတယ်ဒါပေမဲ့ဒီနှစ်ဖက်ရဲ့ပေါ့နော်တင်းမာမှုတွေရှော့ချဖို့လည်းပဲတိုက်တွန်းခဲ့တယ်နောက်တစ်ခုမနေ့တော့ဆိုရင်ဒါပြင်သစ်သမ္မတနဲ့ပေါ့နော်ဒီအမေရိကန်ဒီသမရပေါ့နော်ဒီအိုဘားမားတို့ကဆိုလို့ရှိရင်လည်းပဲဒီပြောရဆိုလို့ရှိရင်လည်းသူတို့အနေနဲ့လည်းပဲရုရှားကိုပေါ့နော်အခုလက်ရှိဖြစ်တဲ့ကိစ္စအမှာပို့ပြီးတော့ဒီဈေးရတင်မမှုတွေမဖြစ်ဖို့လည်းပဲဒါပြောဆိုထားတယ်ဆိုပြီးတော့လည်းပဲတီးရတယ်ခုနောက်ဆိုရင်လည်းပဲကိုတို့ပြောဆိုခဲ့တယ်ဒီရုရှားလေရင်ပြစ်ချခံမှုပေါ့ဒီမှာဆိုရင်လေရင်မှု2ယောက်ပါခဲ့တယ်တယောက်ကလွတ်သွားခဲ့တယ်တယောက်ကတော့ဒါတပုံရဲ့တက်တဲ့ကြောင့်မလို့တည်သွားခဲ့တယ်ပေါ့နော်ဒီမှာဆိုရင်ဒီပြစ်ချခံခဲ့ရတဲ့ရုရှားဘုံကျဲလေရင်ပေါ့နော် SU-24 ကနေပြီးတော့လေရင်မှု2ဦးအပါဝင်ဒီရေတက်သား2ဦးပေါ့ဒါကိုဆိုလို့ရှိရင်တော့သမရပူတင်အနေနဲ့စီဘက်ဆိုင်ရာသူရဲကောင်းစုတွေဒါတွေကိုဆိုရင်လည်းပဲဒါမနေ့တော့ချင်းမြင့်လိုက်တယ်ဆိုပြီးတော့လည်းပဲဒါနောက်ဆုံးရသတင်းတွေရတည်ထားရပါတယ်ခင်ဗျာဟုတ်ပါတယ်ကိုဒီ SU24 လေယာဉ်ကနေတင်ဆောင်သွားခဲ့တဲ့ဒုတိယဗိုလ်မှူးကြီး Oleg Pashkov ကိုတော့ Hero of the Russian Federation ဆိုအသက်ရှင်ကျန်ရခဲ့တဲ့ SU24 Captain Konstantin နဲ့သူ့ကိုတွားရောက်ကယ်တင်ရင်းထဲမှာကြာဆုံးခဲ့ရတဲ့ကတန်းကန်တက်တက်မှာပေါ့နော်စစ်တဲ Alexander Pushinist တို့ကိုလည်း Order of the Cross ဆိုဒါတွေကိုအသီးသီးစုချင်းမြင့်ခဲ့တယ်လို့လည်းသိရပါတယ်ဟုတ်ပါတယ်ခုလက်ရှိမှာဆိုလို့ရှိရင်ဆီးရီးယားရဲ့အေးကိစ္စလည်းပဲတကယ့်ကိုပဲဒါရှုပ်ထွေးနေတဲ့အခြေအနေမှာရှိတယ်ပေါ့နော်ဒီမှာဆိုလို့ရှိရင်ဆီးရီးယားရဲ့သမ္မတအာဆတ်ဘက်ကနေပြီးတော့ဒီရုရှားပေါ့ရုရှားကနေပြီးတော့ဝင်ရောက်တိုက်ခိုက်မှုတွေဒါရှိနေတယ်ဒီကတော့ဒီဆီးရီးယားမှာကဖြစ်နေတဲ့ဟာကဒီသမ္မတအာဆတ်ဘက်ကတဘုံနေရော ISD ရောဆိုတဲ့အခါကျတော့တကယ့်ကိုဒီရှုပ်ထွေးတဲ့ပြဿနာရတစ်ခုခုလက်ရှိမှာဆိုလို့ရှိရင်တူရကီနဲ့ရုရှားရဲ့ဒီထိတိုက်တွေ့ဆုံမှုတွေပါထပ်ပြီးတော့ဖြစ်လာတဲ့အခြေအနေပေါ့နော်ဟုတ်ပါတယ်ဟုတ်ကဲ့